ပြီးခဲ့တဲ့ဧပြီလ1ရက်နေ့ကထိုင်းလူဝင်မှုကြီးကြပ်ရေးကဖမ်းထားသူ3ဦးကိုနယ်ကြားဆောင်တပ်ကတဆင့်စစ်ကောင်စီလက်ထက်ရောက်သွားတာကြောင့်ထိုင်းအာဏာပိုင်တွေကိုထိုင်းအဖွဲ့အစည်းများကတဆင့်ဖိအားပေးဆောင်ရွက်သွားမှာဖြစ်တယ်လို့အဖမ်းခံသူ3ဦးရဲ့အဖွဲ့ဖြစ်တဲ့ Lion Battalion အဖွဲ့တာဝန်ရှိသူတို့ကပြောပါတယ်။တရားဆွဲမှုတဲ့စီစဉ်နေရာရှိတယ်ဗျာ။အဲ့ရအလုံးနေကြတော့ဆိုရလုံးလုံးနေကြတော့ကျွန်တော်တက်တည်လို့လာရလိုက်လို့ပြီပြောတာ။အဲ့ရတော့သူ့ဘက်သူပြန်လောက်သွားမှာကြ။ပြန်လောက်သွားမှာထိုင်းနဲ့အရှင်းနေဖွဲ့သေးရတော့သူပြန်လောက်သွားတယ်။ဆက်လက်ဆောင်ရွက်မဲ့အသေးစိတ်ကိုတော့ပြောပြခြင်းမရှိပါဘူး။အဖမ်းခံသူ3ဦးဟာဧပြီလ1ရက်နေ့ကမဲဆောက်ကိုအသွာထိုင်းလာဝကဂိတ်ရှိတဲ့ဘက်ကိုလမ်းမဝင်ရောက်သွားပြီးနောက်အဖမ်းခံခဲ့ရတာပါ။အဖမ်းခံသူတွေထဲမှာ Lion Battalion ရဲ့ဒုစစ်ကြောင်းမှူးကိုတီဟာပြန်ကြားရေးတာဝန်ခံထက်နေဝင်းနဲ့စောဖြူလေးတို့ပါဝင်ကြပါတယ်။သူတို့လူမျိုးရေးအတွက်ဆောင်ရွက်ပုံကို Land Battalion အဖွဲ့ကတာဝန်ရှိသူတို့ကပြောပြပါတယ်။နေ့တိုင်းမှာသူတို့ထုတ်ဖို့ကျွန်တော်စူးစမ်းရတယ်။နောက်ပြီးကြတော့အကြင်ဘက်ကရာရှိနေတယ်။နောက်ပြီးကြဒီထိုင်းစစ်တပ်ဘက်ကလူတွေနဲ့တော့လည်းညှိပြီးတော့ပေါ့အတုံးရနေနောက်မှာကျွန်တော်တောင်းရင်ညနေတော့မှသွားပြီးတော့ဒီထုတ်ဖို့တော့တောက်ပြောက်ရပါတော့နော်။သူတို့ကဒီ၄ရက်နေ့မှလာထုတ်ပါလို့၄ရက်နေ့မနေ့မှလာထုတ်ပါလို့ပြောတော့ကျွန်တော်တို့ခက်တိုင်းတော့ထိုင်းခက်တဲ့နဲ့ကျွန်တော်တို့ကသူတို့သွားကြတာပေါ့။ဟုတ်ကဲ့မနက်စောကြီးလှုပ်ပေးလိုက်တယ်လို့ပြောတယ်ဗျ။မနက်စောကြီးလှုပ်ပေးလိုက်တော့ပဲချိန်နေမိလိုက်တော့ခုနနာရီဝင်းကျင်လာတော့အဲ့တော့ဒီကလှုပ်ပေးလိုက်ပဲမင်းကလှုပ်လဲဆိုတော့ကျွန်တော်တို့ဒီထိုင်းဘက်ချမ်းမှာဆိုတော့မဲကုပေါ့မဲကုထားဆန်းကြိတ်ကရှိကြဗျ။အဲ့ဘက်ချမ်းကနေလှုပ်ပေးလိုက်တယ်တဲ့။မြန်မာဘက်ဆိုတော့ကျွန်တော်အင်ဂျင်မြန်ကြတယ်ဗျ။အင်ဂျင်မြန်မက်ထရိုလေးအင်ဂျင်မြန်အင်နာကိုလှုပ်ပေးလိုက်တယ်။တကယ်တော့အဲ့ဒီဂိတ်မှာရှိနေတဲ့ BGF အဖွဲ့လက်ထဲကိုရောက်သွားတာဖြစ်ပါတယ်။လှေစိတ်မှာရှိသူတွေရဲ့ပြောပြချက်အရာအဖမ်းခံသူ၃ဦးတည်းက၂ဦးဟာခလေဘော်ကခုံချထွက်ပြေးဖို့ကြိုးစားတာကြောင့်တနတ်နဲ့အပြစ်ခံရတယ်လို့ဆိုပါတယ်။ကိုတီဟာရေဟောဆော့ချိုလေးရေခလေဘော်ဆောင်ဆင်းတော့တဲ့။ BGF ကတနတ်ပြစ်ဖမ်းတော့ကိုတီဟာကတော့ဂျင်ဘတ်တန်ရန်ရရပေါ့နော်။ဟိုဆော့ချိုလေးကတော့ဒီပေါင်ချေပေါင်ဘော့တန်ရန်ရရပေါ့တနတ်တန်ရန်ရရပေါ့။တနတ်ဝင်ရတော့ဘာမှမဖြစ်ဘူးပဲတန်ရန်မရဘူး။အဲ့ချိန်မှာပဲဟိုသူတို့ဖုံးဆက်တယ်ပေါ့သူတို့ရဲ့ဟို PGF ကပုံမှုနိုင်မောင်းဆိုမြမြောက်ဒီတောင်းရံဟိုဆက်လိုက်တယ်သူကရောက်လာပြီးတော့ဖမ်းခေါ်ရတယ်ပေါ့နော်ဖမ်းခေါ်ရတယ်ဟိုစားနေရတခုခေါ်ရတယ်အဲ့ရနောက်ဆက်တဲ့လိုင်းလိုင်းနဲ့သူတို့ညတတနာရဝင်ကျင်လာတယ်ဟိုစကားစားရဟိုတကားရနဲ့ရောက်လာပြီးတော့ပြန်ခေါ်ရတယ်ပေါ့သူတို့ဒီကိစ္စနဲ့ပတ်သက်ပြီး BGF ပုံမှုနိုင်မောင်းဆိုကိုတယ်လီဖုန်းနဲ့ဆက်သွယ်မင်းမြတ်တဲ့အခါမှာအရာရှိတူကဘုံမှုမရှိဘူးလို့ပြန်ပြီးဖြေခဲ့ပါတယ်။တစ်ဆက်တည်းမဲဆောက်မျိုးကထိုင်းလူဝင်မှုကြီးကြပ်ရေးဌာနကိုလည်း RFA ကဆက်သွယ်မင်းမြတ်တဲ့အခါမှာဒီကိစ္စကိုဘယ်သူမှမကြားမိပါဘူးလို့ဖြေဆိုပါတယ်။မြန်မာနိုင်ငံရေးလေးလာသုံးသက်သူဦးတန်းစိုးနိုင်ကတော့စကိုင်းတိုင်းမှာကြုံတွေ့ရတဲ့အတွေ့အကြုံတွေအရစစ်ကောင်စီရဲ့လက်ထဲရောက်ရင်တော့အသက်ရှင်ဖို့မလွယ်ဘူးလို့ပြောပါတယ်။ထိုင်း immigration ရဲ့ကိုင်းတွယ်လုဆောင်မှုတွေကတော်တော်ကိုနော်ချိုးရတဲ့တာကလည်းများပြားရှိပါတယ်။ဒါပေမဲ့ကျွန်တော်အဲ့ဒီကိစ္စကိုလွတ်ပစ်လိုက်တယ်ဆိုတာ immigration ကနားလည်မှုရှိဆိုတာလွတ်ပစ်တာမဟုတ်ဘဲနဲ့သူတော်နဲ့သူနော်ဗမာပြည်တဲ့ကိုလွတ်လိုက်ပုံရပါတယ်။အဲ့လိုလွတ်လိုက်တဲ့အတွက်အခုကစစ်ကောင်စီရဲ့နော်လုံခြုံရေးတပ်ဖွဲ့တွေနဲ့ပူးတွဲနေတဲ့ BGF လက်ထက်ရောက်သွားတဲ့အခါမှာဒီလိုကျွန်တော်တို့တတ်ဖြတ်ခံရတယ်ထင်ပါတယ်။ဧပြီလ6ရက်နေ့ကအဖမ်းခံရသူကိုတီဟာကဆက်သွယ်လာတယ်လို့ဆိုပါတယ်။ Lion Battalion ကတာဝန်ရှိသူတူပြောတာကဆက်သွယ်ရတာကတော့သူရဲ့အမေကိုဖုံးဆက်တဲ့တော်တယ်ကိုတီဟာ။ဟိုဘာပေါ့သူတို့တက်ရှင်ရှိသေးတယ်ပေါ့။ဒီမြောက်ဝိမာမရှိနေသေးတယ်ပေါ့အဲ့ဒါလမ်းတော့ရဲ့။နောက်တော့ဘာမှမပြောတော့အဲ့ဒါပြောပြီးချောင်းသွားတာလေ။အတူမင်းတို့သူတို့ရဲ့မိမောင်ဆန်းပြောပေးတယ်။အဲ့ဒါကိုခင်ဗျားတို့ကဘယ်လိုယူဆလဲဗျ။ဒီမှာတဝဲကြီးသူတို့တောင်ဖြစ်တဲ့ခြင်းပြီးတော့များဟိုအရှေ့ရောက်အောင်လို့များတို့တတအောင်ပြောခိုင်းကြတာဘယ်လိုလဲတော့မသိဘူး။တို့တို့ကတို့ဒီဘက်ကရှုခုကုံဖြစ်တယ်ဆိုတော့အဲ့လိုမျိုးသူတို့ယူဆထားတာမသိဘူး။လက်ရှိမှာတော့အဖမ်းခံသူ PDF 3ဦးရဲ့အခြေအနေကိုအတိအကျမသိရသေးတာဖြစ်ပါတယ်။ဒါဆို Lion Battalion အဖွဲ့အနေနဲ့ဘာတွေများဆက်လုပ်ဖို့ပြင်ဆင်ထားပါသလဲ။အခုလက်ရှိကတော့ဒီ Time Bug ကိုပေါ့နော် Time Swap ကိုအဲ့ pressure ပေးဖို့တော့ပဲကျွန်တော်တို့စူးစမ်းနေကြဗျာအဲ့ဒါအဲ့လိုမျိုးတော့မဖြစ်အောင်လို့ပေါ့နော်ဟုတ်ကဲ့ဟိုဘချမ်းမှာစကားသားလက်ထက်ရောက်တော့ကျွန်တော်တို့ကလည်းဘာမှလှုပ်လို့လောဆယ်တော့မရသေးဘူးဗျာ Lion Battalion အဖွဲ့တာဝန်ရှိသူတူပြောပြသွားတာပါခင်ဗျာကျွန်တော်တင်အောင်ခိုင်ပါ